กายีกุสีเดอลงงาลุซาลุซาลินซากวยซัมมินซวยญะดาตอกสุดาตะลิงยิทาวเมดายิงกองดายิงมุนาจีดาวมุทาสินุดาฤดาวไฉนนาเงปาซอพาวะโตบาลไฉบากุมะอุสุยีงากุชิฮอดิเบเบอสวนมากายีเลชิเดซาลุชิเดดาตะลิงยิชิเดดาวมุชิปาซอ ဟောဒီညာဘက်မှာငါရှိတယ်ညာရှိတယ်နာကြီးရှိတယ်နာငယ်ရှိတယ်မရှိဘူးကြီးနော်ဗမာစာဗမာစာတောအောင်ရောင်အောင်စာမဟုတ်ဘူးနိုင်ငံငယ်လေးမဟုတ်လို့ကဘာမကျော်တာဟောဒီမှာကြီးအသက်တိုင်ဘယ်အလုံးနဲ့ညာအလုံးသက်တယ်အလေကောင်အသုံးလုံးမသက်ဘူးသက်ရင်ဗမာစာမဟုတ်ဘူးမရှုပ်နဲ့ကျွန်တော်ဆက်ရှုံးမယ်ကာကြီးကသက်ခါဘယ်လုံးကက် ကာယငါသာကင်ခါခွေးသတ္တမရှိဘူးကာငယ်သတ္တမရှိဘူးကာကြီးသတ္တမရှိဘူးရှင်ဗမာစာမဟုတ်ဘူးပါဠိသက်လာတာပါဠိသက်ကာယစသကိကာယညတကီဟာဆာလင်သတ္တမရှိဘူးဇာခွေးသတ္တမရှိဘူးဇမြင်သတ္တမရှိဘူးတောယောစာမဟုတ်ဘူးဒါဒီဘာဘူးလို့ ဘယ်သူဖြောက်ပြခဲ့တာလဲဘယ်သူမတက်အောင်လုပ်ပြခဲ့တာလဲအဲ့ဒါဒုတိယကျော်အောင်စံထားရဲ့ဝေါ်ရတ္တပကာလတိမှာဟောလောက်ကြီးရှိတဲ့စာအုပ်ကြီးတွေမှာထပ်ပြောအောင်မယ်ဟောဒီဘယ်လုံးကာကြီးရဲ့စာလုံးရဲ့တတ်တလိကြီးရဲ့တာဝူရဲ့ပါဆောက်ရဲ့တိုင်အမှန်မပြောင်းရဘူးဟောဒီငါရဲ့ညရဲ့နာကြီးရဲ့နာငယ်မရဲ့တတ်ထားရဲ့ပထမခေတ်ကတတိယခေတ်ကလာပြောင်းထွက်ရတယ်ကျွန်တော်ရှင်းမအောင်မ
ပင်မှာပဲဇပြပင်းစာလုံးတတ်ထားတဲ့နောက်ကပင်ဟာပင်မှာပဲစိတ်ညစ်တယ်ဗျမန္တလေးမှာအဲ့ဒီဟာတွေလာနေတယ်ကျွန်တော်ဘယ်နဲ့လောက်မှမသိဘူးစိတ်ဓာတ်တော်တော်ကြတယ်ညောင်ပင်လေးသေးသေးလေးညောင်ပင်လေးသေးသေးလေးကျွန်တော်ရိုးပြောမဖင်းကြီးဆောင်ကံပြစ်ချက်ညောင်ပင်လို့မထွက်ရဘူးဗျငါငါနဲ့ဟာညညနဲ့နာကြီးနဲ့နန်းငယ်မတ်တတ်တဲ့နောက်ကဟာပထမအခေယပါဇော ဒုတိယကရာဖောက်ထုတ်တတိယကရာဘာလိုက်ဆိုင်တန်ထွက်ရတယ်ညောင်ပင်ဟာဟာဒုက္ခပဲဒလူစီးနဲ့ကန်နေဟာကိုဘာဘူးလို့မတက်အောင်လုတ်ခဲ့တာပါလိတ်ညောင်ပင်နော်ချစ်တယ်ကြိုက်တယ်ချစ်စာလုံးတတ်ထွက်တဲ့နောက်ကတေဟာတဝမှုသာမဲချစ်တယ်ကြိုက်ကာကြီးနောက်ကတေဟာလဲ တယ်ပဲခင်တယ်မင်တယ်မဟုတ်ဘူးငါတတ်တယ်နောက်ကတောင်းမှုပထမအခေယထဆင်သူဒုတိယအခေယတတိယအခေယကဓာရွေးသာထွက်ရပါတယ်ဗျာခင်တယ်မင်တယ်အောင်မလေးကောင်းလိုက်တဲ့စာပေပါပါဠိဆိုသာဆိုးသေးတယ်ကာကြီးခါဝေးလေးတွေပြီးတွေကွာ လိမ့်ပါတယ်ကာကြီးကအထီးဗျပုံးလိမ့်ခါခွေးကအမအဋ္ဌိလိမ့်ကငယ်ကအထီးပုံးလိမ့်ကာကြီးကအမငါကညွတ်တာနံပါတ်အထီးမဟုတ်အမမဟုတ်စာလုံးကအထီးစာလေးကအမဇာခွေးကအထီးဇာမီဇွေကညကအထီးမဟုတ်အမမဟုတ်ကြည့်နော်ပါဠိမှာအထီးအထီးရေးဆင့်လို့ရတယ်ကာကြီးကာကြီးရေးဆင့်လို့ရတယ် အမအမရေးဆင့်လို့မရဘူးခါခွေးခါခွေးရေးဆင့်လို့မရဘူးပုံးလိမ်နဲ့အဋ္ဌိလိမ်ဆင့်ရင်အဋ္ဌိကအပေါ်ကနေအောက်ကအမကနေဥပိ္ပခာရေးအပေါ်ကကာယီရေးအဋ္ဌိအောက်ကခါခွေးနေရတယ်သိစနစ်ကြတယ်သူတို့ကတင်းကြပ်လွန်ကြည့်ဒါတော့ဒါဒါရှောက်ပြောရင်အများကြီးဖြစ်မှာကျွန်တော်တို့ကရင်ပုံတန်းနေတဲ့စာပေပါ